Yudhya Vedana Siddha Dhammadika Nandya Yudhya Nandya Nabha Eri Gaya Vedana Siddha Dhammadiko Abhama Athata Shubha Tungta Niya Bebum Bebum Vanilla Abhi Shubha Tungta Yamle Diludo Mezi No Eri Megungo Bileo Diludan Hobby and Madri Brana Dodango Desi Hobby Iwe Tava No Ida Gaya Vedana Siddha Dhammadiko Patama Nabadi a singer the on Judaya I know the on Judare a Baima Balure Raguro not making the Kuga Jolly No Gaya Vedana Siddha Dhammadiko Divi a Sinkama now that is at the Veda is at the Malagaya Vedana Siddha Dhamma Veda Malagaya Vedana Siddha Dhammadiko the on Juda Atawai Adovida Jingajaroma Di Gaya Vedana Siddha Dhamma Amiyare Yodhya Nandya Doya a John Yadigo descended to Shapuyare Shapuyaka a John Yan in the body of Nandigo Anisa Doga another Lagna Londan Demi Duni Butana Shua Pari no Arido Dwani Lungang Wingo the Tibetan Dia Livago Pamya Ato Nide Lokovare no Ari the Tibetan Dia Livago Pamya Ato Nide the Dia Ayaha Barilelo Mido Gaya Vedana Siddha Dhamma Eri Gaya Vedana Siddha Dhamma Amiyare Di Ayone Di Tissa Dedrando Nine Joro Padisale Dukkha Tissa Dia No Eri Gaya Vedana Siddha Dhamma Diego Pipo Siddha De Ajaundia Diga Lamuriya Tissa Dia Dukkha Tissa Dia Lamuriya Tissa Dia Doye Kanama said that the Chubye needed the Bogo Niraga Kaniga Niroda Tissa Logi Niroda Tissa Togaya Vedana Siddha Dhamma Di Anita Dukkha another a Chego Pama Adada Shubha Dunda Hidaga Logi Mega Tissa No That Tissa Liva Eri Tissa Liva I Tissa Liva Di Ayum Borne Kongzwa Kapi Dini de Bogo the Dilo Kora Tissa Liva go Dini de Nyanga Lama Diti Tissa Liva Ayum Bodo Sego Shishu Jimbe needed the Boga Lama Tenkapa Tissa Liva Ayone Gongzwa Kapi Dini de the Voliga the Di Hobla Kanyani no Nandanku Tissa Liva go Di on Josa Ato needed the Voliga Mama Wayama Nadaku making out of Vale Mama Lamati Logi Baima Mama was at the Magamada Lama Aziwalo Koto at the Dila Megan Doma Garo She was a Jordan Saudi and Jandu Machiku no Yes now Megan the cook Yaso Fiase Hori no Kadamosa Bikawe Damandamadi Ida Bikwe Biku Siwa Kami he weighs a good he the Mehi Dawijaganda Vizara We were Gazambidi to Gambermanzana Ubada Beza, we had the Bequechida Yando, Mama Damadi, Damadamadi, Hudiga, Gadamosa, Aveni, Bago Damadamadi, Kodle. Bequechida Yando, Ida Nadona, Beku Yogi Handi, Kami he would do Gama Gilida Gama Doma, we were Ginsay Pive, darling. Mama Damadi so that Megan the Kuku Lola down that needed Durogongi, Barima Brahma, Ginsay on Loam. Wudu Gama, Gilida Gama in Kawi Niva Hobla. Ino cannot be home Kime, a me with the Omen. No, a pay with the Omen. A young lady can say Chalo, Mayahu, no? Canara Jangila, Melina, a Johnny, you know, the general Botre, Pongam Unit, Hidomari, Tron Yavama. Maya, no? Wudu Gama Draga, Login Yadigo, Wudu Gama Kore, Gilida Gama Draga, Login Tamanid, Dana Uso needed Gilida Diari, no? The Wudu Gama, Gilida Gama in a Kawi, Kachin, Kagin Linia, Bekamakiam. Uzano, Diosaga, Patamazan Goroma, the Nurana and Yedi, Bekama Quadolelu, Medo. Patamazam Masai, Ubazara, Tomari, a kite danga, Nurana and Yediga, Quadra. No? Titanama, Yogi Amyazu, Gojad, and Nizani, Join, Taliba, no? Taliba Gidevi, Tomari, Traulelo, Leonie, so Adiga, Kanga, Lare, Akato, Leonie, so Ago, and don't have it, those are the Gota, Yozu. Is that a Veda, those are the Gota,
Awavaza Nainila, a Jinkama, Yosu Kumatambia. Yes, a Yosu Diego. Should like them Brahman the Marisa or Shunham Solution. A Yosu, Veda, Yosu, a few zones in Yagani, if you can think beyond me, which has no. Any Gadango, John Lady, a bank, Nenali, Ayuta. Kadawan go, yes, a man had on Cham, but it can't be a Dicadaya, a legon of Bavana Sigo, Nuasa Gabi, Talayan. The 99 cents in Nuasa Gabi, Dita name Dini, Swayendo, Totin Kama, Zangava, Tisan, Japa, no? I don't know Zangava, Tisan, Kama, Yogi Drogon Baga. Zangava, Tisan needed a Chinkaligo, Langila, Mimi, and Saint Magamis and Nurana, and he did it, Allo, Kingi. Wudu Gama. Kilida Gama Kore, Di Gama Nakuma, a waggy with her, having a thing more with you. Ubazara, Damadi, a Kaitan Loga Sabi, with her, no? With her address. Take away Chidayado, Ida, Idana Donabico, Yogi, Handy Gami, he would to Gama Gilida Gama Dopa, who is a walking sick with her. Agudle he the me, Agudo, and Ejedoma, who is a walking sick with her. Sitema Raga, when I did Raga, good Lekayamana, Lemakayam. Toda, when I did that Lekayamana, Lemakayam. Mohari, when I am Moha Lekayamana, Lemakayam, Edari Misri, Mamanari, Azajide, Magone, Agudo, and Yejide, when I gave you, so ye, the Agudo, and Yejide, good Lekayamana, Lemakayam. Lemakayam, Palawam, Lemakayam Palua Melesra, Mimi, Shubwa Dunda needed Ayum Bama Pavana Sigo, Nusa Katham, the Pecum Yana, Slowblaya, no? Kanakana was in Joba, the leader, Nabutam, Manabudi, Yogi, a good. When the Yazwa Yaga, the Handolego, India, Nora, Dila, Lonjo on South Table, Dila, the cook opinion, Dina Tava, Dila, to a simian Dila, the cook kit. Yo body moga Navra Dila Sragara Uzino, we need a couple de go training South African solution on Yahuya. Tavilla di India Navra Dila Jara, we need a couple go training South African Kisa Mabiu, no? Toga di India Navra Dila Lonjo Muga Mamada, Domho, we bought Nalo, Koso Ade, Bauna Gamata, Iona, Gimbi, Paloma, Mapin. Mapin address. Miaswa Jaga, the India Nora Dila, Lojo on some table, but the look. Oh, go Mobama, Doda, so that Doda Litikuna, hot hat, no? Kingami, the Chingami, Gama, the Niyama Sojazo. Lady Gonga let Sasha with one. Miegwe Gonga let Sasha one. Kalanga, Miegwega, Lego, Mine, Legal, Miegwego, Kalanga, yes, and Yini. Don't do yes, I don't need it. Don't let Jara Lega Valole. Mimi go by Ozalo, Koso Ade, Lego, Adwema. Mimi Lenafet, Chinefet, Gondo, Koso Ade, Ingaya, Nago, Tea, Dwimbi, Nini Lake. Tokama Miwega, lay a number, time stop being here. Some again, the lady. Engangagu Rega, the Kugu, Abian Twella again, to Twella, Engayago, Kaikabi, Kasale, so the Udi just sound me. Legal and you will sound it as a dealer. Mimi, go my Oza Pit, Lake Negani, Mimi, Engangagu, Abingo Nelima, Mateo, something time. Jaro, Niewedi, Niwe Biro, Tokwan, Sedayan, the Diamond. Then Sendado the Hale, Mimi Roye. Say Kligo Mimiroye, go by Ozalo, Koso Ade, Mamata, Wibadana, Bavana, Ayon, Kamata, Ayon Nema, Sego, Miran to Tava, Elilo to Dentaya, Niegwene, Dura, Gilidari, Gankere, Tanjama, Lumio Botany, Lupia Hota, no? Tanda di India Nora Dila, Lojo Yega, Baludre. Mimiga, Namata, Neresi, Namata, Kamata, Ayon Nema, Mimi, Bavana Sego, to Dentabo, Dure. Mimiga, Wibadana Nere Yoni, Wibadana, Bavana Kamata, Ionema, Sego, to Dentabi, Nebo, Lure, no? Gula Didenge. Woto Gama, Gilida Gama, Gingin Shinshin, Legene, Agudo Yarima, Gingin Shinshin, Legene, Niame, Lunganguinga, Paloa. Mimi Gamata, Ioma, Susan, Pavana Sego, Niwasa Kata. Kata look.
အဖြူကတိုင်းဆိုလဲအဖြူကတိုင်းပေါ့အာနာပါနဆိုလဲအာနာပါနပေါ့နော်ဒီပฏิဘာကကျင်လင်တောက်ပနေတဲ့ပฏิဘာကနမိတ်အာယုန်၌ဘာဝနာစိတ်ကညောစွာကပ်ပြီးတည်နေပြီဆိုရင်ထိုချိန်ခါမှာဝိတုကာမကိလေသာကာမတွေမှလည်းဝေးကွာသွားမယ်အကုသိုလ်တရားတွေမှလည်းဝေးကွာသွားမယ်ဒါကြောင့်နော်ဘေခွေခြေတယံတို့ဣဒဤသာသနာတော်၌ဘေခုယောဂီဟံတိကာမေဟိဝုထုကာမကိလေသာကာမတို့မှဝိဘိစေဝပြစ္ဆိတ်တိဖြစ်၍သာလျှင်အကုသလေဓမေအကုသိုလ်တရားတို့မှဝိဇာကင်းစိတ်တိဖြစ်၍သာလျှင်လောက်ဟိတကဝိတနှင်းလီတကဝဖြစ်သောလောက်ဟိစာရံဝိစာရနှင်းလီတကဝဖြစ်သောဝိဝေကဇံနိဝရဏတရားကင်းစိတ်ခြင်းကြောင့်ဖြစ်ပေါ်၍တာသောပိတိဒုက္ခချမ်းသာခြင်းပိတိနှစ်သက်ခြင်းပိတိချမ်းသာခြင်းဒုက္ခရှိသောပထမဇာနာပထမဇန်သို့ဥပတံပိစ္ဆပြည့်စုံကရောက်စေ၍ဝိဟရတိနေထိုင်ပေ၏ဘာကိုသမ္မာသမာဓိခေါ်ဆိုတဲ့စကားနဲ့ပတ်သက်ပြီးဘုရားရှင်ကရှင်းနေတဲ့ရှင်းထမ်းတော့နည်းနည်းလေးသိချအာယုံစိုက်ပြီးနာကြည့်ပထမဇန်သမာဓိစိုက်သွားပြီဒီပထမဇန်သမာဓိရဲ့ခွန်ရင်္ဂါလေးတွေကိုဘုရားရှင်ကချီးမွမ်းထားတယ်သဝိတကသဝိစာရဝိတက်လည်းပါနေတယ်ဝိစာရလည်းပါတယ်ဝိတက်ကအာနာပါနဆိုရင်အာနာပါနပရိဘာကနမိတ်အာယုံဘောသို့စိတ်ကိုရှေ့ရှုတင်ပေးနေတဲ့သဘောအဖြူကတိုင်းဆိုလို့ရှိရင်လည်းအဖြူကတိုင်းပရိဘာကနမိတ်အာယုံဘက်သို့စိတ်ကိုရှေ့ရှုတင်ပေးနေတဲ့သဘောဝိဇာရကအာနာပါနဆိုရင်လည်းအာနာပါနပရိဘာကနမိတ်အာယုံကိုထပ်ခါသုံးသပ်ဆင်ခြင်နေတဲ့သဘောအဖြူကတိုင်းရှုနေတဲ့ယောဂီအဖို့ဆိုရင်လည်းအဖြူကတိုင်းပရိဘာကနမိတ်အာယုံကိုထပ်ခါသုံးသပ်ဆင်ခြင်နေတဲ့သဘောလေးပဲနော်အဲ့ဒီဇာမဝိတ္တလည်းရှိတယ်ဝိဇာရလည်းရှိတယ်ဝိဝေကဇနိဝရဏကင်းစိတ်ချင်းကြောင့်ဖြစ်ပေါ်ပြီးလာတဲ့ပိဋိဒုက္ခရှိတယ်နိဝရဏတရားတွေကအညစ်အကြေးတွေစိတ်ရဲ့အညစ်အကြေးတွေရင်းနှွမ်းနေတဲ့တရားတွေကကင်းရှင်းသွားတဲ့အခါစိတ်ဓာတ်တွေကကြည်လင်လာတယ်တန်ရှင်းလာတယ်ကြည်လင်တန်ရှင်းလာတဲ့အချိန်ခါမှာနှစ်သက်ခြင်းပိဋိဆန္ဒခြင်းဒုက္ခတွေတစ်ပါးပါးပေါ်လာတယ်ဓမ္မတာပဲနော်အဲဒီတော့ဝိတ္တကဝိဇာရရဲ့ပိဋိဒုက္ခရဲ့ဆိုပြီးတော့ဇာယင်္ဂ၄ပါးတရုပ်ထုတ်ပြီးဟောလိုက်နော်အဲဒီတော့အဲဒီတရားတွေထဲမှာမမသမာဓိဆိုတဲ့သကလုံးကိုဘုရားရှင်ကရှင်းနေတာဖြစ်တယ်ဒီမှာသမာဓိလည်းပါနေပါတယ်နော်ပထမဇာနံပထမဇန်တို့ဥပဒံပစ္စာပြည့်စုံကရောက်စေ၍ဝိဟရတိနေထိုင်၏အဲဒီလိုနေထိုင်ခဲ့ရင်သမာသမာဓိဖြစ်တယ်လို့ဒီလိုဘုရားကပြောတာဟုတ်ကလားဒီတော့ဝိတုကမကိလေသာကာမတွေမှာခဝဝေခတ်ရှင်းရှင်းနေပြီးတော့အကုသိုလ်တရားတွေမှာကင်းစိတ်ပြီးတော့ဝိတဝိသရပိတိဒုက္ခဧကခဏခေါ်တဲ့ဇိုင်ငံ၅ပါးနဲ့ပြည့်စုံနေတဲ့ပရမဇန်သမာဓိကိုစိုက်ပြီးနေတယ်အဲ့ဒီလိုနေရင်သမာသမာဓိဖြစ်ပြီဒါတစ်ချက်ဟောလိုက်နော်နောက်တစ်ဆင့်တက်ပြီးဘုရားဘာဟောလဲဝိတကဝိသရဏဥပတ္တမဣဇဒံသမ္ပတဒနံစေတသောဧကောတိဘောအဝိတကအဝိသရံသမာဓိဇံပိတိဒုက္ခဒုတိယဇာနာဥပတံပစ္စာဝိဟရတိဝိတကဝိသရဏဝိတဝိသရတို့ယုပတ္တမငြိမ့်၍သွားခြင်းကြောင့်ဣဇဒံမိမိရဲ့ကိုယ်တွင်ဣဇဒတန္တ၌စေတသောစိတ်ကိုသမ္ပတရဏကျင့်နေစေတသောစေတသောစိတ်ဧကောတိဘဝမြတ်သောတည်ကြည်မှုသမာဓိကိုဖြစ်စေတသောအဝိတကဝိတလိမရှိသောအဝိသရဝိသရလိမရှိသောသမာဓိဇံပထမဇံသမာဓိကြောင့်ဖြစ်ပေါ်၍လာသောပိဋိဒုက္ခနေတဲ့ခြင်းပိဋိချမ်းသာခြင်းဒုက္ခရှိသောဒုတိယဇာနဒုတိယဇံသို့ဥပသံပစ္စာပြေဆုံးကရောက်စေ၍ဝိဟရတိနေထိုင်လေ၏ဒုတိယဇံကိုပြည့်စုံနဲ့ကပ်ပြီးနေထိုင်တယ်အဲဒီလိုနေထိုင်ရင်လည်းသမ္မာသမာဓိဖြစ်တယ်ဒီလိုပြောထားတယ်နော်ဒီတော့ဒီဒုတိယဇံရဲ့ဂုဏ်ငါလေးတွေကိုလည်းဝိတကဝိသရဏဥပတ္တမဝိတဝိသရတိခြုံငင်းသွားတယ်ခြုံငင်းသွားတယ်ဆိုတော့ယောဂီသူတော်ကောင်းကခုနကအာနာပါနရှုနေရင်တော့ဒီအာနာပါနပရိဘကနမိတ်ကိုပဲအာယုံယူပြီးတော့ပရမဇန်သမာဓိကိုဝတိဘော၅ဌာန်နိုင်နေအောင်တော့လက်ကျင့်ဒီပရမဇန်သမာဓိကိုမနောဒရဝဇ္ဇလို့ခေါ်တဲ့စိတ်ကလေးနဲ့လည်းဇိုင်းကားတွေကိုဆင်းခြင်းလွတ်ရအောင်လက်ကျင့်ဇောစိတ်တွေနဲ့လည်းဆင်းခြင်းလွတ်ရအောင်လက်ကျင့်မနောဒရဝဇ္ဇနဲ့ဆင်းခြင်းတာကိုတော့အာဟုဇနဝတိဇောနဲ့ဒီဇိုင်းကားတွေကိုဆင်းခြင်းတာကိုတော့ပစ္ဆဝခဏဝတိဆိုပြီးဝတိနှစ်ခုခွဲထားဒီပရမဇန်ကိုဝင်စားခြင်းနဲ့ခြင်းဝင်စားလို့ရအောင်လက်ကျင့်ရတယ်သမာပစ္စနဝတိထားခြင်းနဲ့အချိန်ထားလို့ရအောင်လက်ကျင့်ထားရတယ်ဘုဌာဏဝတိတဏှာယိဒိဋ္ဌာယိတဏှာယိနှစ်နာယိဒိဋ္ဌာယိနှစ်နာယိရအောင်လက်ကျင့်ထားရတယ်အဋိဋ္ဌာဏဝတိ
Adilo Wadibo Nada, Nani or Legend Beat, a Chinkama, Dibrama Santa Marico, the Nai Kanlobo, Neo Piambi Wenzala. When that be a Chinkama, Yogi Drogonga, Ni Winter Wizara to you, Yogi Gender needed a jig of Neo Gia. Mimiga needed the Marico, Lula needed Yogi Drogon Kit. Yeda Musa Ago, Abiwa, Logi needed Drogon Ago. The Anabana Brivaga, a few solar, a few book, no? He believe I got to make iron bottle single, didn't be near the Lungan go, got Jonja Montagu, Kini. Jandan, Jandan needed Muyataku, Kini. Tagadi, believe I got to make over Takataka, don't that singing Yatagali, Jandan, Muyataku, Kini. Taja, you will have with Aradia, you in Jandan, a jiggle at me on here, the check. Nantaku. You are not in Gendora, I think I'm a Ramazan the Mari, Masai me, Ubazara, the Mari, a Kailogama, Gendora. Ubazara, the Marina, Ramazan the Mariha, Amadan Nigan. Nigan needed address, Nivana, Yandula, Ramazan the Mariha, Malika Hula, Nika de Taga, Ramazan, a picnic with me on Tira. Tagama, Trawada Obama, Dweda needed a circle of choking a swinner, did that know I, a big good defend me on Tira for Malula, Lovare. A big good defend me on Majida for solution, swelling as well show Yavana, Mayao. Eri Boza and Dame. In Yamale, Baramazan the Madi lay a Jidigo, Mimiga, Yami singing. Singing be a King Hajara, not a good, 2 years and Lomarigo. Lola down there and say that claim with you. Pelule. Baramazan the Madi, the Dulias and the Madiga, Bobido, needed the Mumia de Long Grimbido, no? Baramazan the Marigo, Lomati, State. Dulias and the Marigo, Lola down there needed State Happy. The believer got no make iron bomber, Bavana Sigiligo, News and Capita. Anabana the Mafia, when it will little Dobido, Masulang, Mahmane. A few Gadashu in a book of Jane, a few of Dobby, Mahmane. A few of you look sick and Dobby, money laying, Papilla. Oh, the log of Yoga Bobby, no? Widega, Wizara, was he, then Carosum. Was it the Hara for it? No, at the late Deku, Kibo, La of you being needed, the Ariga, we didn't, we said. So you were like a second, a few, 6 years. And if so needed, a few so that the Galon at the Sagalone, the low station of Bolay at the Noka, you being needed, the Aga, we didn't, we said. We know we Zaraga, you being Mabayani, a few so needed, the Galone. Mabola name Sitama. And then Tobiro Lamazin, Malatime. Taja, we don't know Wizarago, was he then cut up? Was he called it? No, the lady, Pit on Julian Benny, the Yari, he looks up in Gangama, Diga, Pobia Tava. Second is Hovanyana, and nobody. The Atlantua on Lola Miaula, yes. He's a Bioloing of Valley. Eri Abaimadi, Anabana Brivaga, Namego, Dudias and Kujimbo. A few Brivaga, Name, Anabana Brivaga, Name, Ligatai Brivaga, Name, Name, people, no? Eri Name, Diego, Ramazanga, Nidia, and Sadi, Gujin, Mamabane, Tabuja, no? A few Pula Mamana, when it really let Mamano, Mammy solution, Mother, Longan Quendi, with the Wizarago, moving it, Longan Quendi. With the Wizara, Beloma, Yogi, Madwahan, Tango, the DC was loaded, no? Taja, Mamma family that the Yogi music, you know, she went for a much and left my butter of Kumbila. Now, when the Madi they got a singing of his routine, Mamma and the Sagi Tiniva, Katava to be delivered, a Dinian prayer, no? Okay. We know which are a jigo, Jolo, Lomia, Bao. You in January, the Bago singing, Ramazan the Maria, you are not, and you did it, and you got the jigo, me on singing. Julia and the Marigo, Lola down there and say, happy. You believe I got no make, I am going to slam say, Sabi, Katalai, with the wizard, Chilton. Bidi, Tuka, Ingagada, Jame. Any Bidi Tuka, Ingagada, don't go up below Chinile. Is that Dandamada, Danas, is that the Egodi Baum? Is that Damia Gore, is that Dandanai? Say that the Sego Damada, Danan, Chilin, say that though. Say that the say Egodi Baum, Yado, Digi, who the Marigo, say that though, Ingayakri, no? Is that done, Ramada, Dana Gore, is that Landama people needed, say that they go, Chilin, say that is so ari, she needs.
အဲ့ဒီစွမ်းအားလေးတွေဒီနေ့ယောဂီသူတော်ကောင်းတွေရအောင်မွေးမြူမယ်ဆိုရင်မွေးမြူလို့မရဘူးလားရပါတယ်ဟောဒီမှာဆိုင်ဘုတ်ကတ်ထားတယ်နော်သစိတ်တပရိယောဒုပနာမိမိစိတ်ကိုဖြူစင်အောင်ဆုံးမခြင်းတည်တော့ဘုရားရှင်တို့ရဲ့အဆုံးအမတစ်ခုပဲစိတ်ဓာတ်တွေဖြူစင်တန်ရှင်းခြင်းတယ်ဆိုလို့ရှိရင်တော့လောက်ရမယ်လုပ်ငန်းခွင်လေးတွေကိုခုဘုရားကတစင်ပြီးတစ်ဖြင့်ဟောနေတာဒီလုပ်ငန်းခွင်လေးတွေကိုလိုက်နာပြီးတော့ဆောင်ရွက်ကြမယ်ဆိုရင်မိမိတို့အတွက်အကျိုးများရုပ်သွားမှာဟမ်ဒီမပြန်ရတဲ့နဲ့စားလို့ရှိရင်တော့ဘယ်ရင်ကအကျိုးရုပ်မှာဟမ်ယောဂီတွေကလည်းသူကတရားအထုတ်ပြီဆိုရင်သူတို့မှအဋိဋ္ဌာန်ကြီးကတည်များနော်ကဲစိတ်ဓာတ်ကြည်လင်စေတဲ့စွမ်းအားရှိတယ်နောက်တစ်ခုစေတသောဧကောတိဘာဝစိတ်ဤမြတ်သောတည်ကြည်မှုသမာဓိကိုဖြစ်စေနိုင်တဲ့စွမ်းအားလည်းရှိနေတယ်ဒီဒုတိယဇန်သမာဓိနော်နောက်အဝိတကဝိတ္တလိမရှိသောအဝိဇ္ဇာရဝိဇ္ဇာရလိမရှိသောသမာဓိဇံပထမဇန်သမာဓိကြောင့်ဖြစ်ပေါ်၍လာသောပိဋိဒုက္ခနှင့်တည်းခြင်းပိဋိချမ်းသာခြင်းဒုက္ခရှိသောဒီပိဋိဒုက္ခလေးကဟောပထမဇန်သမာဓိအခိုက်တက်ကဖြစ်ခဲ့ဒုတိယဇန်ကိုးတော့လေဒီပိဋိဒုက္ခလေးကကပ်ပြီးတော့ပါနေရှိနေသေးတယ်ဒါပြောနော်သို့တော့ဟိုဘက်ကပထမဇန်တုန်းကပိဋိဒုက္ခကသူ့ဘာသူဖြစ်ပြီးပြက်ခဲ့တာမှန်တယ်ဒါပေမဲ့ဧကတနည်းနဲ့ပြောနေတာနော်ဒီမဲ့ဒုတိယဇန်ကိုလာတော့ဒုတိယဇန်နဲ့ရှင်းတဲ့ပိဋိဒုက္ခပဲပိဋိဒုက္ခချင်းတော့မတူဘူးမတူပေမဲ့လို့ဧကတနည်းအရပြောနေတာပဲနားလည်ပဲအောင်နော်သမာဓိဇန်ပထမဇန်သမာဓိကြောင့်ဖြစ်ပေါ်၍လာတော့ပိဋိဒုက္ခနှစ်သက်ခြင်းပိဋိချမ်းသာခြင်းဒုက္ခရှိသောဒုတိယဇန်နဲ့ဒုတိယဇန်ကိုဥပဒံပစ္စပြည့်စုံကရောက်စေ၍ဝိဟရတိနေထိုင်၍၏ဒီနေ့ကြိုးစားမယ်ဆိုရင်ဦးဇင်းတို့သာသနာတော်မှာဒီကျင့်စဉ်လေးတွေကျင့်လို့မရနိုင်သေးဘူးလားရနိုင်ပါသေးတယ်ခက်ရှိနေသေးတယ်နော်မကုန်သေးပါဘူးကဲပိဋိယသဝိရကဥပခကောသဝိဟရတိသာဒောသနံပဇာနောဒုက္ခေသာကာယေနပရိတဝေတေတိယန္တရိယအာစိကံတိဥပခကောတတိမဒုက္ခဝိဟာရတိတတ္တယံဇာနဥပတံပိစ္ဆဝိဟာရတိတတ္တယဇာရောက်သွားပြီနော်ပိဋိယပိဋိဘောဝိရာဂဆက်ဆုပ်ခြင်းကြောင့်၎င်းပိဋိကိုလည်းဆက်ဆုပ်သွားတယ်ပိဋိကိုလည်းဆက်ဆုပ်တယ်ဆိုတော့လဲဆိုတဲ့စကားမှာနောက်ထပ်တစ်ခုကြံမနေသေးဘူးလားဒါလည်းဆက်ဆုပ်တယ်ဆိုတော့ဟိုဟာလည်းဆက်ဆုပ်တယ်ဆိုတဲ့အဓိပ္ပာယ်မရှိဘူးလားရှိဘာလဲဟိုဟာတယ်ဆိုတာကတော့ဥဒ္ဒဝိသရာကိုသာဆက်ဆုပ်ပြီးမဟုတ်ဘူးပိဋိကိုလည်းဒီယောဂီကဆက်ဆုပ်လာပြီဘာဖြစ်လို့လဲအာယုန်တစ်ခုအပေါ်မှာနှစ်သက်မှုတွေသိအားကောင်းလာရင်ဘာဖြစ်တယ်ရာဂယန္တုဟာတော်တော်လေးနိကတ်တာတစ်ချက်နောက်တစ်ချက်ကတော့ဒီအာယုံပေါ်မှာနှစ်သက်မှုတွေသိအားကောင်းနေရင်စိတ်ဓာတ်တွေကလှုပ်ရှားမလားငြိမ်နေမလားလှုပ်ရှားမှုဖြစ်တယ်နော်လှုပ်ရှားမှုတစ်မျိုးပဲတည်းငြိမ်သက်မှုသမာဓိစွမ်းအင်ကိုလိုလားတောင့်တနေတဲ့ယောဂီသူတော်ကောင်းအဖို့ဒါဟာလှုပ်ရှားနေတဲ့သဘောဝါလေးတစ်ခုဖြစ်နေနော်စိတ်ဓာတ်တွေကသူကလေဘူးကောင်းနဲ့မှလေတွေထိုးသွင်းလိုက်တော့ဘူးကောင်းကတလှုပ်လှုပ်ဖြစ်တယ်လို့လွင့်နေတဲ့သဘောလေးတစ်ခုပါနေတယ်နော်နှစ်သက်မှုမှာမြောက်ကြွတဲ့သဘောလေးပါနေတယ်ဒါကြောင့်ပိဋိကိုလည်းသူကညီသက်မှုသမာဓိကိုလိုလားတောင့်တနေတဲ့ယောဂီတော်ကောင်းကဒီပိဋိဟာလည်းသိပြီးမညီသေးဘူးဆိုပြီးပိဋိရဲ့အပြစ်ကိုယုံရင်ကြမ်းတဲ့နေတဲ့အပြစ်ကိုမြင်အောင်ကြည့်ရတယ်ကြည့်ပြီးတဲ့အချိန်ကကြတော့မှဘာလို့လဲပိဋိယာမိကြီးကိုဝိရာဂဆက်ဆုံးခြင်းကြောင့်လီဥပခကောဇာလိလိသုတိဖြစ်၍၎င်းတန်တော်ဇာတတိရှိသည်ဖြစ်၍၎င်းသမဇာနောဇဆင်ញင်တတ်သောဉာဏ်ပညာရှိသည်ဖြစ်၍၎င်းဝိဟရတိနေထိုင်ဖြစ်၏ပိဋိကိုဆက်ဆုပ်ပြီးတော့သူကဥပခကတတ္တသံပဇာနာအင်္ဂါ၃ချက်နဲ့ပြည့်စုံပြီးနေထိုင်တဲ့ဥပခကလစ်လို့ရှုတယ်နော်ဥပခကလစ်လို့ရှုတယ်ဆိုတာကဒီနေရာမှာဂယုမဆိုင်တာကိုပြောလို့ရင်တော့မဟုတ်ဘူးနော်တတ္တရမိစ္ဆတတ္တစရိတိရဲ့စွမ်းအင်လေးတွေကဒီနေရာမှာခြေတန်းတက်လာတယ်အာယုန်ဒီပေါ်၌သိပြီးတက်ကြွမြင့်မောက်နေတဲ့တဏှာဒိဋ္ဌိစတဲ့ဒိဋ္ဌိမာနစတဲ့ကိလေသာတွေလည်းမဖြစ်အောင်တွန့်ဆုတ်နေတဲ့ဌိနမိတ်တစတဲ့ကိလေသာတွေလည်းမဖြစ်အောင်စိတ်ကိုအလဲအလတ်ထားနိုင်တဲ့စွမ်းအင်လေးပဲနော်ဒီအာယုံပေါ်မှာစိတ်ကိုအလဲအလတ်ထားနိုင်တဲ့စွမ်းအားလေးဒါကိုဥပခကလို့ခေါ်တယ်နော်တတိကလည်းသိအားကောင်းနေတဲ့သမဇာနအာနာပါနရှုရင်လည်းအာနာပါနပရိဘာကနမိတ်အဖြူရှုခဲ့ရင်လည်းအဖြူပရိဘာကနမိတ်ပေါ့ကျင်လင်တောက်ပနေတဲ့ဒီနမိတ်အပကိုပိုင်းခြားပြီးသိတယ်ဒီသင်္ခါမှာတတိသမစေဉာဏ်ရှင်ထားနောက်ဒုက္ခေသာကာယိကဒုက္ခစရိတိကဒုက္ခနှစ်ပါးကိုလည်းပဲကာယေနာ
နာမကာယဖြင့်ပရိသဝေဒိဋ္ဌိခံစားရနေပေ၏ဒီချိန်ခါမှလည်းသူကချမ်းသာဒုက္ခလည်းရှိတော့နေသေးတယ်နော်အဲ့ဒီချမ်းသာဒုက္ခကိုစေတသိကဒုက္ခလားကာယကဒုက္ခလားလို့မေးရင်တော့ကာယကဒုက္ခစေတသိကဒုက္ခနှစ်ခုလုံးပဲအဲ့ဒီဒုက္ခနှစ်ခုကိုနာမကာယလေးဖြင့်ခံစားနေဘယ်လိုလဲလို့မေးရင်တော့ခုနကဇာယင်္ဂါတွေကပီတိပြုတ်သွားပြီပီတိပြုတ်တယ်ဆိုတာကခုနကယောဂီသူတော်ကောင်းကပီတိဒုက္ခဧကဂရခေါ်တဲ့ဇာယင်္ဂါသုံးပါးနဲ့ပြည့်စုံနေတဲ့ဒုတိယဇန်သမာဓိကိုဝတိဘောငါးဓာတ်နိုင်ခြင်းအောင်ထပ်ပြီးတော့လေ့ကျင့်ရတယ်လေ့ကျင့်ပြီးတဲ့အချိန်ကမှထိုယောဂီသူတော်ကောင်းကဒီဒုတိယဇန်သမာဓိကိုတဏှာကြီးခန့်လောက်ခိုင်ကပ်အောင်ပြန်ပြီးတော့ဝင်စားရတယ်ဝင်စားပြီးတဲ့အချိန်ကကြတော့မှဒီဒုတိယဇန်သမာဓိရဲ့ဇာယင်္ဂါတွေထဲမှာအကျုံးဝင်နေတဲ့ဒီပီတိရဲ့ဆက်စုပ်ရွှင်ရှားဖွယ်သဘောကိုခုနကအမြင်အောင်ကြည့်ရတယ်ယုံကြည်ကြတဲ့သဘောလှုပ်ရှားနေတဲ့သဘောဒီသဘောလေးကိုမြင်အောင်ကြည့်ပြီးတဲ့အခါဒီပီတိကိုအလိုမရှိတဲ့စိတ်ထားဒုက္ခဧကဂရခေါ်တဲ့ဇာယင်္ဂါနှစ်ပါးနဲ့ပြည့်စုံနေတဲ့တတိယဇံကိုလိုလားတောင့်တတဲ့စိတ်ထားနဲ့ရှုရမယ်နောက်တစ်ခုဒီပီတိဟာလည်းလှုပ်ရှားမှုတစ်မျိုးဖြစ်တယ်လို့ဒီပီတိဒီပရမဇန်သမာဓိနဲ့ဉာဏ်သူနဲ့နေတယ်အချိန်မရွေးဒီဒုတိယဇန်ဒီပရမဇန်သမာဓိဘက်သို့လျှော့ပြီးကျသွားနိုင်တယ်ဒါကြောင့်တတိယဇန်သမာဓိလောက်လည်းမငြိတဲ့ဘူးဆိုပြီးတော့ဒီပီတိရဲ့အပြစ်တနည်းအားဖြင့်ဒုတိယဇန်ရဲ့အပြစ်ကိုမြင်အောင်ကြည့်ပြီးတော့မှဒီပရိပါကနမိတ်အာယုန်၌ဘာဝနာစိတ်ကိုညှောဆကပ်ပြီးထားလိုက်ရင်ပီတိပြုတ်ခြင်းနဲ့စိတ်ဓာတ်နဲ့ထားလိုက်တဲ့အတွက်မကြာမီဘာဝနာရဲ့စွမ်းအားကြောင့်ပီတိပြုတ်သွားမယ်ဒုက္ခနဲ့ဧကဂရဆိုင်ကနှစ်ပါးကျမ်းမယ်ရှေ့တုန်းကတော့ပီတိရဲ့ဒုက္ခရဲ့ဧကဂရသုံးခုရှိတော့ပီတိရဲ့အဟုန်ကလည်းရှိတယ်ဒုက္ခရဲ့အဟုန်လည်းရှိတယ်အဲဒီလိုအဟုန်နှစ်ခုပြိုင်နေတဲ့အတွက်ဒုက္ခရဲ့ချမ်းသာမှုသည်သိပြီးအလွန်ကြီးမထင်ရှားဘူးဒီကြတော့ပီတိကလုံးလုံးပြုတ်ပြီးတော့ဒုက္ခကတစ်ဖက်တာဖြစ်လာဒီကြတော့ဒုက္ခကသိပြီးချမ်းသာဒါကြောင့်ဒုက္ခိသာကာယေနပရိတဝေဒေတိချမ်းသာတဲ့ဒုက္ခဘာဒုက္ခလဲလို့မေးတော့ကာယကဒုက္ခစေတသိကဒုက္ခနှစ်မျိုးလုံးဖွင့်ထားတယ်ထိုချိန်ခါမှာယောဂီသူတော်ကောင်းကဒီဒုက္ခဧကဂရခေါ်တဲ့ဇာယင်္ဂါနှစ်ပါးနဲ့ရှင်နေတဲ့ဒုတိယဇန်တတိယဇန်သမာဓိစိတ်ကြောင့်ဖြစ်ပေါ်သွားတဲ့စိရိစယုတ်တွေရှိအဲ့ဒီစိရိစယုတ်တွေကပဏိတမွန်မြတ်တဲ့စိရိစယုတ်တွေဖြစ်ပါတယ်ထိုမွန်မြတ်တဲ့စိရိစယုတ်တွေကဒီကုံလုံးပြန့်နှံ့သွားတဲ့အချိန်ခါမှာချမ်းသာနေတဲ့ဓာတ်ငွေကြီးနံလောကနဲ့မကပဲယုံလောကအထိကုသပြီးပြန့်နှံ့သွားတယ်ချမ်းသာဒုက္ခဒီစိရိစယုတ်တွေမှာပါနေတဲ့ပထဝီဓာတ်ပေါ့ဒီနည်းအားဖြင့်ပထဝီဓာတ်တို့တေဇောဓာတ်တို့ဝါယောဓာတ်တို့ရှိဖုဒ္ဓဘယုတ်တွေထိုဖုဒ္ဓဘယုတ်တွေကဒီကိုယ်လုံးမှာရှိနေတဲ့ကာယအကြည်ဓာတ်ဒီကာယတတကကလတ်ဥဆောင်နေတဲ့ကာယအကြည်ဓာတ်တွေရှိပါတယ်နော်ကာယတတကကလတ်တွေထဲမှာပါနေတဲ့ကာယအကြည်ဓာတ်တွေအဲ့ဒီကာယအကြည်ဓာတ်တွေကိုတော့ပြီးတွေ့ထီတဲ့အခါရိုက်ခတ်တဲ့အခါဒီဘက်ကမွန်မြတ်တဲ့စိရိစယုတ်တွေထဲမှာပါနေတဲ့ပထဝီဓာတ်တေဇောဓာတ်ဝါယောဓာတ်တို့ကကာယအကြည်ဓာတ်ကိုတော့ပြီးရိုက်ခတ်လိုက်တော့အဲ့ဒီမှာကာယကဒုက္ခချမ်းသာတဲ့ဒုက္ခတစ်မျိုးလဲပေါ်တယ်စေတသိကဒုက္ခတွေကလည်းဖြစ်နေတယ်ကာယကဒုက္ခစေတသိကဒုက္ခနှစ်မျိုးလုံးဒီတစ်ကုံလုံးအနှံပြဖြစ်နေတယ်တနည်းအားဖြင့်ပြောရင်တော့ကာယအကြည်ဓာတ်ရှိတဲ့နေရာတွေမှာကာယဒုက္ခကာယကဒုက္ခဖြစ်တယ်ပေါ့စေတသိကဒုက္ခကတော့ခဏကအာနာပါနဆိုရင်လည်းအာနာပါနပရိပါကနမိတ်အဖြူကတိုင်းဆိုရင်လည်းအဖြူကတိုင်းပရိပါကနမိတ်ကိုအာယုံယူပြီးဖြစ်ပေါ်နေတဲ့အချိန်ခါလေးမှာစေတသိကဒုက္ခလေးဖြစ်တယ်နော်အဲ့ဒီဒုက္ခဝေဒနာနှစ်မျိုးကိုဒီအချိန်ခါမှာယောဂီသူတော်ကောင်းကခံစားနေပြီဒုက္ခကရှည်တန်းတက်လာနော်ကဲနောက်တစ်ခုဒုက္ခေသဒုက္ခဝေဒနာကာယကဒုက္ခစေတသိကဒုက္ခကိုလည်းပဲကာယနာနာမကာယဖြင့်ပရိတဝေဒိဋ္ဌိခံစားရနေ၏ယံအကျင့်တတိယဇံဟူသောအကြောင်းကြောင့်တန်ထွန်တတိယဇံနှင့်ပြည့်စုံတဲ့တတိယဇံနှင့်ပြည့်စုံ၍နေတဲ့ပုဂ္ဂိုလ်ကိုဣယဖျားစာရှိသောဣယသရောကောင်းတို့သည်ဥပခကောတတိယဇံချမ်းသာကိုပင်လိလိရှုနိုင်ပေသူတတိမတတိရှိပေသူဒုက္ခဝိဟာရိတိချမ်းသာစွာနေလေရှိပေသူဟု၍အသိခန္တီခိမစကားပြောကြကြကုန်၏တန်တတိယဇံနဲ့ထိုတတိယဇံကိုဥပတံပြစ္ဆာပြည့်စုံကရောက်စေ၍ဝိဟာရတိနေထိုင်ပေ၏ဘုရားစာရှိတဲ့အရိယတော်ကောင်းတွေကဒီတတိယဇန်နှင့်ပြည့်စုံနေတဲ့ပုဂ္ဂိုလ်ကိုဥပက္ခကတတိမာဒုက္ခဝိဟာရီဆိုပြီးအင်္ဂါ၃ခုသတ်မှတ်ပြီးချီးမွမ်းတော်မူတယ်။ဥပက္ခကဒီတတိယဇန်ချမ်းသာကိုပဲသူကလိလိရှုထားနိုင်တယ်။
တတိမှာမိမိရှုပွားသုံးသပ်နေတဲ့ပฏิภาကနမိတ်အာယုံပေါ်၌စိတ်ကခိုင်မြဲနေတယ်ကြောက်ဖြာကြီးတစ်ခုကိုရေထဲချထားလိုက်ရေအောက်ခြေမြေကြီးမှာတွားပြီးတော့မြေဝစွာကပ်ပြီးတည်နေသလိုဒီတတိလေးကမိမိရှုပွားသုံးသပ်နေတဲ့ပฏิภาကနမိတ်အာယုံပေါ်၌ကပ်ပြီးမြေဝစွာတွားပြီးတည်နေတယ်နော်တည်နေအောင်ဒီစိတ်အစဉ်တွေကပ်ပြီးတည်နေအောင်ဒီတတိကပြုပြင်ပေးနေတယ်တတိကလည်းသိအားကောင်းတဲ့ဒုက္ခဝိဟာရီအဲ့ဒီလိုဥပ္ပခကတတိဒီအင်္ဂါနှစ်ချက်ပြည့်စုံနေတဲ့အချိန်ခါမှာဒီပုဂ္ဂိုလ်တဏ္ဍာမှာဆင်းရဲမလားချမ်းသာမလားလို့ပြီးတော့သူနေရတာကလည်းဒုက္ခဝိဟာရီချမ်းချမ်းသာသာနဲ့ပဲနေရပြီအဲ့ဒီလိုဘုရားရှားရှိတဲ့အရိယာတော်ကောင်းတွေကဒီတတိယဇန်နေပြည့်စုံတဲ့ပုဂ္ဂိုလ်ကိုတတိယဇန်ချမ်းသာကိုယ်ပင်လိလိရှုနိုင်တဲ့ဥပ္ပခကပုဂ္ဂိုလ်တတိညပြည့်စုံနေတဲ့တတိမပုဂ္ဂိုလ်ချမ်းချမ်းသာသာနေလိရှိတဲ့ဒုက္ခဝိဟာရီပုဂ္ဂိုလ်ဆိုပြီးတော့ဘုရားရှားရှိတဲ့အရိယာတော်ကောင်းတွေကနော်ဂုံဖို့သုံးခုဖြင့်ချီးမွမ်းပြီးထားတဲ့ဒီတတိယဇန်နေပြည့်စုံတဲ့ပုဂ္ဂိုလ်နော်အဲ့ဒီတတိယဇန်ကိုပြည့်စုံကရောက်ပြီးတော့နေထိုင်နေအဲ့ဒီလိုနေထိုင်တဲ့ပုဂ္ဂိုလ်ရဲ့တန်တမှာလဲဘာမဲ့ခင်ပြည့်စုံနေလဲသမ္မာသမာဓိမဲ့ခင်ဖြစ်နေပြီလို့ဒီလိုဘုရားပြောနော်ကဲနောက်တစ်ခုဒုက္ခတာဇပါဏဒုက္ခတာဇပါဏပုပ္ပေဝသောမနတသောမနတနာအထင်္ဂမအဒုက္ခမဒုက္ခဥပခတတိပါရိသောတိသရုဒ္ဓဇာနာဥပတံပိစ္ဆဝိဟရတိအယံဟောစတိဘိခဝေသမ္မာသမာဓိဣဒံဟောစတိဘိခဝေဒုက္ခនិရောဓဂာမိတိပရိပဒာရိယသစ္ဆံဆိုဘုရားဒီကုန်းချုပ်ထားဘာပြောလဲဒုက္ခတာဇကာယိကဒုက္ခကိုလိပဟာနာပဲခြင်းကြောင့်ဒုက္ခတာဇကာယိကဒုက္ခကိုလိပါဏပဲခြင်းကြောင့်ပုပ္ပေဝရှင်း၌တာလင်ပုပ္ပေဝသရုဒ္ဓဇံတို့မဆိုင်မီဥပ္ပစာရတမာတိအခိုင်၌ပင်လျင်သောမနတဒေါမနတနံသောမနတဝေဒနာဟုခေါ်ဆိုအပ်တဲ့သတိကဒုက္ခဒေါမနတဝေဒနာဟုခေါ်ဆိုအပ်တဲ့သတိကဒုက္ခတို့အထင်ကမှချုပ်ငြိ၍သွားခြင်းကြောင့်အဒုက္ခမဒုက္ခဒုက္ခလီမရှိဒုက္ခလီမရှိသောဥပ္ပခတတိပါရိသုတ်တေဥပ္ပခတိဖြစ်စေအပ်သောတတိစင်ကြယ်ခြင်းရှိသောသရုဒ္ဓံဇာနသရုဒ္ဓဇံကိုဥပဒံပိစာပြည့်စုံကရောက်စေ၍ဝိဟရတိနေထိုင်ပေ၏သရုဒ္ဓဇံသရုဒ္ဓဇံရဲ့ဂုဏ်အင်္ဂါလေးကိုဘုရားရှင်ကရှိမှတ်ထားတယ်ဒုက္ခပါဏဒုက္ခကိုလည်းပယ်ပြီးပြီဒုက္ခကိုလည်းပယ်ပြီးပြီဆိုတော့ကာယိကဒုက္ခနဲ့ကာယိကဒုက္ခတွေကိုပယ်ထားပြီးဖြစ်တယ်ကာယိကဒုက္ခတွေကတော့ဟိုဒါကတော့ခက်စောစောဖိုင်းလောက်တက်ကပယ်ထားတာလေးလည်းရှိပါတယ်နော်နောက်စတိတိကဒုက္ခနဲ့စတိတိကဒုက္ခသောမနတနဲ့ဒေါမနတအဲ့ဒီတရားတွေကတော့ဦးဇင်းတို့သရုပ်ဓမ္မဆိုင်ဖြင့်ဥပ္ပစာရတမာတိအခိတ်လောက်တက်ကအလုံးပယ်ထားပြီးဖြစ်တယ်လို့ဒီလိုသတ်မှတ်ချက်ရှိနော်ဒီတော့ကာယိကဒုက္ခစတိတိကဒုက္ခလည်းမရှိဘူးကာယိကဒုက္ခစတိတိကဒုက္ခတွေလည်းမရှိတော့ဘူးအဲ့ဒီမရှိတဲ့ခြုံငိမ့်သွားတယ်ဆိုတာကတော့ဥပ္ပစရသမာဓိသရုပ်ဓာတ်မဆက်မြင်ဥပ္ပစရသမာဓိအခိုင်မှာခြုံငိမ့်သွားတယ်ခြုံငိမ့်သွားတဲ့အချိန်ခါကျတော့သူကဝေဒနာကအဒုက္ခမဒုက္ခဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်တဲ့ဥပ္ပခါကြောင့်ဖြစ်နေတဲ့နော်ဥပ္ပခါတိဖြစ်စေအပ်တဲ့တတိယစင်ကြယ်ခြင်းရှိနေတဲ့သတုဒ္ဓဇန်သမာဓိကိုပြည့်ပြည့်စုံစုံနဲ့ကြောက်ရောက်ပြီးနေထိုင်တယ်လို့ဒီလိုသတ်မှတ်ပေးထားတယ်အဲ့တော့ဒီမှာခုနကအာနာပါနဓမ္မဆိုရင်လည်းအာနာပါနပြိဖကနမိတ်ကိုပဲခုနကတတိယဇန်သမာဓိမှာဝတိဘော9ဓာတ်နည်းနည်းအောင်ပြန်ပြီးတော့လေ့ကျင့်ရအဲ့ဒီလိုလေ့ကျင့်ကအောင်မြင်ပြီးအဖြူကတိုင်းဆိုလို့ရှိရင်လည်းအဖြူကတိုင်းပြိဖကနမိတ်ကိုအာရုံပြီးတော့တတိယဇန်သမာဓိဆက်အောင်ရှုပွားပြီးတဲ့ယောဂီသူတော်ကောင်းကဒီတတိယဇန်သမာဓိကိုဝတိဘော9ဓာတ်နည်းနည်းအောင်ပြန်ပြီးတော့လေ့ကျင့်ရပါတယ်အဲ့ဒီလေ့ကျင့်ကနေကအောင်မြင်ပြီဆိုလို့ရှိရင်ထိုယောဂီပုဂ္ဂိုလ်ကဘာလုပ်ရမလဲတတိယဇန်ရဲ့အပြစ်ကိုမြင်အောင်ရှင်းရရတယ်သရုဒ္ဓဇန်ရဲ့နှစ်သက်ဖွယ်မြတ်လို့ပဲကိုယ်င်္ဂါလေးတွေကိုလှမ်းပြီးရှင်းပြရတယ်ဒီတတိယဇန်ကဒုတိယဇန်ရန်သူနဲ့နိကတ်အချိန်မရွေးဒီတတိယဇန်ဒီဒုတိယဇန်ဘက်သို့လျှော့ပြီးကျသွားနိုင်တယ်နောက်တစ်ခုဒုက္ခချမ်းသာနေပြီဆိုရင်စိတ်ဓာတ်ကနည်းနည်းတော့လှုပ်ရှားနေသေးဥပ္ပခါလိုသူကငြိမ့်သက်တဲ့စွမ်းအားမရှိဘူးဒါကြောင့်ပိုပြီးငြိမ့်သက်တဲ့တမာတိကိုလောလောတောင်းတနေတဲ့ပုဂ္ဂိုလ်အဖို့ဥပ္ပခါဧကဂရခေါ်တဲ့ဇိုင်းကနှစ်ပါးနဲ့ပြည့်စုံနေတဲ့သရုဒ္ဓဇာတမာတိကပိုပြီးငြိမ့်သက်တယ်ပိုပြီးမွန်မြတ်တယ်လို့တတိယဇံကိုအလိုမရှိတဲ့စိတ်ထားသရုဒ္ဓဇာတမာတိကိုလောလောတောင်းတနေတဲ့စိတ်ထားဖြင့်ဒီပရိပါကနမိတ်အာယုံကိုဘာဝနာစိတ်ကကပ်ပြီးထားလိုက်ရင်
Wadi Bangada and Galanani or Legend have you finished it? Majavi took up Pilgrim. Ubeka Igega got a thing at Nabago, said God. No? Ari Ubeka Igega got a thing at Nabal Saidi solution, Yogi Durago, Apo Adiga, Majoga Pale, and then Meshu Jimmy. As the Rodas are Machi, Rodas are Manamadi, Agono, and then Meshu. The judge is a yogi within a packness of Gomedi, Benero, the video Ubeka Igega Yoga, accountable. And then she look on it, there is you look on. This you look on. Hanjavi. Majoga, no? And then she never did a solution. She looked at Goni did a thing, Rodas and the Madi said, Messiah, no? Any Rodas and the Madi Silo, at the Meshuva Niame symbol. Hindu Wadago Abide and in a Jura of Pompa, Droya Dama Sagara, Logama, Rawari at the Dango, at the Sudan and Dama Saga. And then you have Benedict James solution and they may ball if there are Drosul and people. I didn't need Yadas, you know. Rodas and the Madigo, a Jimyaza was that name a Bogori, a Dachi limited, no? So the Tangai and Jova, Tagaluye, Mahobo. Okay. Any Rodas and the Marina, even so, need tank name, Bogo, flashing up, Bello Bogo, call it. Mamma the Madi, so they're making a busy Pogo, like Hilotamachi, Peter, no? Yao Sadi Beko, Damadamadi, Beko, Dayando. Aya E Damadigo, Damadamadi, Damadamadi, who you also did Koso Abbey. Vago Damadamadi, Kosole. Patama Zandamadi, Julia Zandamadi, Dadia Zandamadi, Seruda Zandamadi, Didamadi, Damadamadi, Mafia Kosure, Dilopia, Dija, Shinta. So that the Shinin Jagar, Nenelin Tap Jabura, Luali, Tene. Maybe Divaga Nilo, Kovare. Nida than a Nibrana Nilo, let don't hang, no? Nida than a Nilo, let don't hang Vare. Maybe Divaga Nisragara. Muiragongo Kanagan can be Nyobjale, the low. Nomadi, Doma Side, and Nega. And Legon Fide, Rubawatra, Domadi, Nyobjale, a Saturday, a 20 Yoni, Ubatra, Domadi, and Mia, Kamawatra, Domadi. And some Fide, Aruba, Watra, Domadi, Didomadi, let them join me, you are Vare. And you don't need go. Maybe Divaga Nilo, cover. The knee agent of Ganaga, Nida than a Nibo. Domadi, Tamugo, Corello, Nyobia, the hall. The knee of Ogata, Niji knee. A gown on the Madi of Yazin, and Japida. We bad a Chibaraga fit at the Madi de Lama. He's rather than the Madi Garo. A gown on the Madi de Cook, Shibai. A gown on the Madi de Cook, let the gown at the Madi de Cook of Yazin, and you will be below Dama before you can buy it, no? Hello, bad people. Within a Solaraga, Dinihama. The Madi de Cook. Megan Shibani, Sony Jene, Yogi, Duragoni, Turayam, Suragura, Lekambo, to Abara. Tira Diniama Ubazara, Domadigo, Aruba, Matra, Domadigo, Uametra, Belujanga, and Tautakiva, Lelo, Mayan, within a Widodim, Etagramia, no? To the other Zamena, Senema, Seda, Widodinama, Da Uba, Zara, and Tadama Badio, so we did point. Seda Widodi, Sura, Ubazara, Domadini, the Goa, Domava, Shibago, Kosovo, Dilo, Dija, Shinta. Seda Widodi, Rane, Widodi, Konava, Jensen, Yab, Seda Widodi. Megan Shiva, Jensen, Yab, Joro, Lama, Domadi, a Turuve. So the long query, a diver, a Turuve ship. Tila Widodi, Pibi, Bogoga, Seda Widodi, Pion, to the other thing, Susan. I don't Dama Dama Gamada, Dama Azua, Megan Bagan, let me join. Dama Dama Gamada, Dama Azua correct. Dila Megin in a bizon in a dragoni, Dama Wayama, Dama Dani, Dama Domadilo Cosoa, Damadi Megin in a bizon to send it be, Susaya, Tito a Turube. Tiro. Teddy widow digan in Savira, a Taban widow digaro. Pina James, Pina Dicarema, John Wendai. Taja, Megan Shibatra, widow di Conabatra, Jins in Yiniga. A Durube, no? A Durugin address. Dida widow di Pima, Dida widow di Pima, Susaya. Dida widow di Pima. Didi widow di Sare, a Taban widow di Sakani, or Bison, Susaya, Vare. Any Didi widow di Sare, a Taban widow di Sakani, Gado.
ပညာသိက္ခာပညာကျင့်စဉ်စခန်းထဲမှာအလုံးအကျုံးဝင်သွားတယ်။ဒါကြောင့်နာမည်ကွဲတော်လေတရားကိုပရမတ္ထအတ္တလုပ်ငန်းခွင်ခြင်းကတော့အတူတူပဲဖြစ်ပါတယ်။ဒါကြောင့်မဂ္ဂင်7ပါးစုံညီမှနိဗ္ဗာန်ကိုရမယ်လို့လက်ခံနိုင်ခဲ့မယ်ဆိုရင်တော့သမာဓိထူထောင်ရမလားမထူထောင်ရဘူးလားထူထောင်ရတော့မယ်။သမာဓိထူထောင်မှမဂ္ဂင်7ပါးပြည့်တယ်။ထိုသမာဓိဒီဥပ္ပစရသမာဓိဖြစ်ခြင်းလည်းဖြစ်ပါစေ။သို့မဟုတ်အပ္ပနာသမာဓိခေါ်တဲ့သမာပတ်7ပါးက7ပါးလုံးတော်၎င်းတစ်ပါးပါးတော်၎င်းဖြစ်ခြင်းဖြစ်ပါစေ။သမာဓိတစ်ခုခုကိုတော့ထူထောင်ရမယ်။ထူထောင်မှလည်းမဂ္ဂင်7ပါးစုံညီမယ်။မဂ္ဂင်7ပါးစုံညီပါမှလည်းဘာဖြစ်မလဲ။သစ္စာ4ပါးစုံညီပါမယ်နော်။သစ္စာ4ပါးစုံညီအောင်သိပါမှယောဂီတော်ကောင်းအဖို့ဘာဖြစ်မလဲ။သန္တရာဝဆင်းဒုက္ခကုန်နိုင်မယ်။မဉ္ဇဉ်ဘုံညာနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်မယ်။သစ္စာ4ပါးထဲမှာလောကီသစ္စာ4ပါးကိုပထမသိအောင်ကြိုးစားအထောက်အပါတယ်။လောကုတ္တရာသစ္စာ4ပါးမျက်မှောက်ပြုနိုင်ရေးအတွက်ပထမလောကီသစ္စာလေးကိုသိအောင်ကြိုးစားအထောက်ရတယ်။ခொနကယုတ်တိဒုက္ခသစ္စာသမုဒယသစ္စာအမိယနေတဲ့ယုံနာကြောင့်သင်္ခါရတရားတွေရဲ့အနိစ္စဒုက္ခအနတ္တအဖြစ်အလေးကိုသိတာကပထမဖြစ်တဲ့နောက်ဆုံးတော့အပြည့်နေတဲ့ကိုယ်တော်ပြီဆိုလို့ရှိရင်ခဏိကနိရောဓသမာဓိခဏိကနိရောဓသစ္စာစိုက်သွားပြီခဏိကနိရောဓဆိုတာကတော့ဘင်္ဂညာကနေစပြီးအထက်ဘက်ဝိပဿနာဉာဏ်တွေကကိလေသာတွေကိုပယ်တတ်တဲ့နေရာမှာစွန့်အားတွေထက်တယ်။ဒီငါအပြင်ကိလေသာတွေကိုပယ်တတ်လို့သူ့ကိုခဏိကနိရောဓခရနိရောဓဒီလိုလဲသုံးလောကီနိရောဓသစ္စာတစ်မျိုးပဲ။အဲဒီနိရောဓသဘောကိုဆက်အောင်ရှုနေတဲ့ဝိပဿနာဉာဏ်တမ္မာဒိဋ္ဌိဥဆောင်နေတဲ့တမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာဝါယမတမ္မာတတိတမ္မာသမာဓိခေါ်တဲ့မဂ္ဂင်တရား၅ပါးကမဂ္ဂသစ္စာလောကီမဂ္ဂသစ္စာပဲဝိပဿနာဘာဝနာကမ္မထာစိပြနေတဲ့ယောဂီသူတော်ကောင်းကဒီလောကီမဂ္ဂသစ္စာကိုပွားများအထောက်ရတယ်။ဘာအတွက်ဥတည်ချက်နဲ့ပွားများအထောက်ရတယ်လို့မေးရင်လောကုတ္တရာနိဗ္ဗာန်တေတုလောကုတ္တရာမဂ္ဂသစ္စာတရားပေါ်လာရေးအတွက်အထောက်ရတယ်။လောကုတ္တရာမဂ္ဂသစ္စာကဘာဝနာတစ်ချက်ပဲဖြစ်တယ်။စိတ်တခဏတစ်ခုပဲဖြစ်တယ်။ပွားလို့မရဘူး။ပွားများရမှာကလောကုတ္တရာမဂ္ဂသစ္စာရရှိရေးအတွက်လောကီမဂ္ဂသစ္စာကိုသာပွားများမှာဖြစ်တယ်နော်ဒါကြောင့်ဦးဇင်းတို့မဂ္ဂင်7ပါးစုံညီမှဒါလျင်ဘာဖြစ်လဲသစ္စာ4ပါးစုံညီမယ်ကဲကောင်းပြီခဏကဝိသခာနဲ့ဓမ္မဒိနာတို့ပြန်ပြီးဆက်လိုက်ကြအောင်ဓမ္မဒိနာထေရီမကိုဝိသခာတရားကာကြီးကသစ္စာ4ပါးအကြောင်းမေးတယ်နော်အဲဒီသစ္စာ4ပါးထဲမှာဘာလဲနံပါတ်1ကသက္ကာယနံပါတ်2ကသက္ကာယသမုဒယနံပါတ်3ကသက္ကာယနိရောဓနံပါတ်4ကသက္ကာယနိရောဓဂ ामि နိပရိပဒခေါ်တဲ့သက္ကာယချုပ်ရနိဗ္ဗာန်တို့ရောက်ကြောင်းကျင့်စဉ်မဂ္ဂသစ္စာတရားကိုမေးလိုက်အဲဒီလိုမေးလိုက်တဲ့အချိန်ခါကျတော့ဒီမေးခွန်းတွေကိုဓမ္မဒိနာထေရီမကနေပြီးတော့အတိဖြေဆိုပေးပါတယ်နော်ဖြေဆိုပေးပေမဲ့လို့ဝိသခတရားကာကြီးဘက်ကစဉ်းစားတတ်တဲ့ပုဂ္ဂိုလ်သူကအနာဂံသူတော်ကောင်းဖြစ်နေပြီနော်စဉ်းစားတယ်ဘယ်လိုစဉ်းစားလဲဣဒံဘာနာသတုသစ္စာဗျာကရဏံသုတ္တဝဝိသခောထေရိယအပိရတဘာဝအညာတိဒီသစ္စာ4ပါးနဲ့စက်တဲ့အဖြေတွေကိုကြားလိုက်ရတော့သာသနာတော်မှာတော့ဒီထေရီမပျော်မွေ့နေပြီဆိုတော့ဘောပေါက်ဒါပေမဲ့လို့ယောဟိဗုဒ္ဓသာသနေအန္တိတောဟောတိအနပိရတောသောအယံပုစိတပညာပုစိတပညာတန္တာသေနဧကေကပရိတံကနံတောဝိယတိနေရူပါဒတောဘာလုကဥဒ္ဒရံတောဝိယဝိသိစေတောနတကောတိအဲ့ဒါကတော့ဘုသူစောင်းနေတော့မသိဘူးနော်ကဲဖတ်ပြမယ်ယောအကျဉ်တုတိကဗုဒ္ဓသာသနာဖျားရှင်ရဲ့သာသနာတော်များအတွင်း၌ဥပ္ပန္တိတော်ညီငွေရဲ့နေသည်ဟောတိဖိအနဗိရတော်မပြောမွေ့ပြီနှစ်ဖက်တော့ထွက်မယ်တစ်ဖက်ကတော့ထွက်တော့မပြောဘူးပြင်းနေမနေနိုင်ဘူးဟောဖြစ်ကုန်ပြီအဲ့ဒီလိုညီငွေတဲ့သာသနာတော်မှာမပြောမွေ့တဲ့ပုဂ္ဂိုလ်ညီငွေနေတဲ့ပုဂ္ဂိုလ်မှန်ခဲ့မယ်ဆိုရင်ဘာဖြစ်မလဲသောထိုသူသည်အေဝဤသောပုခိတပညာမေးတိုင်းတဲ့ပြဿနာကိုသန္တာသေနာမွေးညဖြင့်ဧကေကံပလိတံဖြူနေတဲ့သံပင်တစ်ခုကိုကနန္တဝိယအမြတ်ယူပြီးတကဲ့သို့တိနေရူပါဒတော်မြင့်မို့တောင်းချေမှဝါလုကံတေကိုဥဒ္ဒရံတော်ဝိယထုတ်ဆောင်၍ယူရပြီးတကဲ့သို့ဝိသေစေတုံဖြေဆိုခြင်းကအနတ္တကောတိမစွမ်းနိုင်ပေသာသနာတော်မှာမပြောမှုတဲ့ပုဂ္ဂိုလ်မှန်ခဲ့မယ်ဆိုရင်မြင့်ငွေနေတဲ့ပုဂ္ဂိုလ်မှန်ခဲ့မယ်ဆိုရင်ဒီသစ္စာ4ပါးနဲ့စတဲ့မိတဲ့နဲ့ပြဿနာတွေကိုသံမြင်ဖြူလေးတစ်ခုကိုမင်းညာကလေးနဲ့နှုတ်ပြီးပြလိုက်သလို
မြင့်မို့တောင်ချင်းကနေသက်တလုံးထုတ်ပြလိုက်တယ်လို့ဖြေဆိုခြင်းကဘယ်လိုမှမစွန့်နိုင်ဘူးနော်ယန္တမပါဏဣမာနိသတ္တရိသစ္စာရိဒါပေမဲ့လို့ပြောရင်ဘယ်လိုဖြစ်လာမလဲယန္တမပါဏဣမာနိသတ္တရိသစ္စာနိလောကေသန္တိမတုရိယဝိယဗုဒ္ဓသာသနေဘဂပဂတာနိပရိတမိစေကတောပိဘဂဝါပိမဟာထေရာပိသစ္စာနိဝပကတိတိယတပဏအကြောင်းကိုဆိုရတော့ယတမအကျင့်အကြောင်းကြောင့်ဣမာနိသတ္တရိသစ္စာနိဤသစ္စာလေးပါးတို့သည်ကလောကေလောက၌သန္တိမတုရိယဝိယလနှင့်နေတို့ကဲ့သို့ဘုဒ္ဓသာသနေဗုဒ္ဓမြတ်စွာသာသနာတော်များအတွင်း၌ဘာဂတာနိထင်ရှား၍နေကြပါကုန်၏သစ္စာလေးပါးဆိုတာသာသနာတော်မှာနေလိုလားလို့ထင်ရှားနေတဲ့တရားတွေနော်ပရိဒမေစေပရိဒအလယ်၌ကတော်ရောက်ရှိခဲ့သည်ရှိတော်ဝါပရိဒမေစေပရိဒအလယ်တို့ကတော်ဆက်ရောက်တော်မူခဲ့သည်ရှိတော်ဘဂဝါပိမြတ်စွာဘုရားသည်၎င်းမဟာထေရပိမဟာထေကြီးတို့သည်၎င်းသစ္စာနေဝသစ္စာလေးပါးတရားတို့ကိုသာလျှင်ပကတိတိသင်္ရှားပြသဟောကြားတော်မူကြလေကုန်၏ပရိဒအလယ်ရောက်လာပြီဆိုလို့ရှိရင်ဘုရားရှင်ကလည်းသစ္စာလေးပါးနဲ့စတဲ့တရားစကားပဲဟောတယ်မဟာထေကြီးတွေကလည်းသစ္စာလေးပါးနဲ့စတဲ့တရားစကားပဲဟောတော်မူကြတယ်နော်ဘေကုတံကောပိဘေကုတံကောပိပပိစိတဒီဝတ္တတော်ပဋ္ဌာယကုလဗုဒ္ဓေသတ္တရိနာမကိသတ္တရိအရိယသစ္စာနိတိပညာဥက္ကနာပေတိဘေကုတံကောပိယဟန်တံကလည်းပဲယဟန်တံကလည်းပဲပပိစိတဒီဝတ္တတော်ရှင်ဟံပြုတဲ့နေ့မှာပဋ္ဌာယအစ၍ကုလဗုဒ္ဓေအမျိုးကောင်းသားအမျိုးကောင်းသမီးတို့ကိုသတ္တရိနာမ၄ပါးတို့မြည်သည်ကဂိတ်အပယ်နီ၄ပါးဆိုတာဘာလဲသတ္တရိအရိယသစ္စာနိသတ္တရိအရိယသစ္စာနိအရိယသစ္စာ၄ပါးတို့ဒီဣတိဤသောပညာပြဒနာကိုဥက္ကနာပိဋိတည်ယူစေ၏စပြီးတဲ့အချိန်ခါကြတော့နော်ရှင်သာမဏေငယ်လေးတွေဟန်းငယ်လေးတွေကိုသာသနာတော်မှာ၄ပါးဆိုတာဘာလဲလို့မေးရင်ဘယ်လိုဖြစ်ရမလဲသစ္စာ၄ပါးစသည်ဒီလိုအခြေခံကနေစပြီးသစ္စာ၄ပါးသင်ပေးတဲ့ဓမ္မတာရှိနေတယ်ဒါကြောင့်သူကဘယ်လိုစဉ်းစားလဲယင်္ဇဓမ္မဒိနာဥပါယဂောတံလိထိတဗန္နိတပြတဏိယခေတဝတုဒိနာပိကတိတုံသမထာဒီဓမ္မဒိနာဟာသူကဥပါယဂောတံလအကြောင်းဥပ္ပတမိနဲ့လိမ္မာကျွမ်းကျင်တဲ့ပုဂ္ဂိုလ်တဦးဖြစ်တယ်အကြောင်းဥပ္ပတမိနဲ့လိမ္မာကျွမ်းကျင်တဲ့ဉာဏ်ပညာမှာယက်တည်နေတဲ့ပုဂ္ဂိုလ်တဦးပညာရှိတဲ့ပုဂ္ဂိုလ်ရဲရင်တဲ့ပုဂ္ဂိုလ်တဦးဖြစ်တယ်ဒါကြောင့်နေယူထားတဲ့နိလန်းတွေကိုမှန်းဆပြီးတော့လည်းငါမေးတဲ့ပြဿနာတွေကိုမင်းသိလို့ခေါ်ဆိုအပ်တဲ့အာဂမသုတ္တဖြင့်ဖြေဆိုမယ်ဆိုရင်လည်းဖြေဆိုလို့ရတယ်။ဒါကြောင့်တသမနတကဣတိကဣတဝတ္တသစ္ဆနာပရိဝိတ္တဘာဝညာတုံသစ္စာဝိနည်းဘောကပညာပြကရဏိနတက္ကညာတုံတိစင်တိတဝါဟိထာဂတိတာနိတွေသစ္စာနိပတိနေဟောတိတဝဂုံလံကတဝဂာနိပညာပုစိတ္တမိတိပု္ပ္ပံတော်ဒီညေဝနုခောအယေတိအာတိမဟာဒါပြောတယ်ဒါကြောင့်ဒီသင်္တိအနေနဲ့လည်းဒီသစ္စာလေးပါငါမေးတဲ့မေခွန်းကိုသူဖြေနိုင်တဲ့စွမ်းအားရှိနေတဲ့အတွက်ဒီလောက်အမေးအပြေလေးနဲ့ဒီပုဂ္ဂိုလ်ဟာသစ္စာလေးပါထွေးဖောက်သိပြီးပါပြီလို့ငါဆုံးဖြတ်ချက်ချလို့ဘယ်လိုမှမရနိုင်ဘူးနော်ဒါကြောင့်သစ္စာလေးပါကိုခွဲခြားသိချပြီးတော့ဖြေဆိုနိုင်တဲ့ဉာဏ်ကျွမ်းဉာဏ်ကရှိမရှိသိအောင်ငါဆက်ပြီးတော့မေးအောင်မယ်ဆိုပြီးတော့သူကဒုက္ခသစ္စာသမုဒယသစ္စာတရားနှစ်ပါးနဲ့ပတ်သက်ပြီးတော့လျှို့ဝဲနဲ့ခက်ခဲနေတဲ့အထုံးအဖွဲ့ခက်စိတ်ကလေးတွေကိုထပ်ပြီးတော့သူကမေးပြန်တယ်ဘယ်လိုမေးလဲအဲ့ဒီမေးခွန်းတွေကတော့ပါဠိတော်မှာသူကဆက်ပြီးတော့ဒီလိုမေးထားတယ်နော်တင်းညေဝန္တုခောအယေဥပါဒနာတေပိစုပါဒနဲ့ခန္ဓာဥဒါဟုအညတရာပိစုပါဒနဲ့ခန္ဓာဟိဥပါဒနာတိသူမေးတဲ့မေးခွန်းဘာပြောလဲအယေရှင်မတင်းညေဝဥပါဒနာထိုဥပါဒံဒီပင်လျင်တေပိစုပါဒနဲ့ခန္ဓာနုခောထိုဥပါဒနဲ့ခန္ဓာ၅ပါးတို့ပင်လောဥဒါဟုထိုသောမဟုတ်ပင်စာရင်၅ပါးကုန်သောဥပါဒနဲ့ခန္ဓာဤဥပါဒနဲ့ခန္ဓာ၅ပါးတို့မှအညတရာကျင်ထား၍ဥပါဒနာဥပါဒံဒီတရားနုခောရှိနိုင်တာတော့ဣတိဤသို့မင်းများနေပြီသူမေးနေတဲ့မေကွန်းကဘာပြောလဲဥပါဒနဲ့ခန္ဓာ၅ပါးအတူတူလားသို့မဟုတ်ဥပါဒံကတခြားခန္ဓာ၅ပါးကတခြားလားလို့ဒီလိုသူကမေးတယ်ဒီတော့
khana ngã ba ka dukha thissaတရားဥပါဒံကတော့သမုဒိယသစ္စာတရားတွေမှာအကျုံးဝင်တယ်ဒီဒုက္ခသစ္စာတရားနဲ့သမုဒိယသစ္စာတရားနှစ်ပါးကိုအတူတူပဲလားတခြားစီလားလို့သူကမေးတယ်နော်ဒီကကြီးတွေဘယ်လိုဖြေမလဲဒါပဲဟုတ်တယ်မလားအဲ့ဒီမေးခွန်းကသင်သိနဲ့ဖြေလို့မပြီးဘူးကျင့်သိနဲ့ဖြေတဲ့ပုဂ္ဂိုလ်မှနားလည်မယ်နော်ဘယ်လိုသူကပြန်ဖြေလဲနာခောအောက်သောဝိသကတိညေဝဥပါဒနာတိပိစုပါရณะခန္ဓာနာဘိအညတရဥပပင်္စဟုပါဒနာခန္တိဟိဥပါဒနာယောဂအောက်သောဝိသကပင်္စသောဥပါဒနာခန္တိသူသန္တရာဂောတံတထဥပဒနာတိသူရဲ့အဖြေလေးပဲဘာပြောလဲအောက်သောဝိသကတေကဝိသကတိညေဝဥပါဒနာထိုဥပါဒနာပင်လျင်ဧပိစုပါဒနာခန္ဓာထိုဥပါဒနာခန္ဓာ၅ပါးတို့သည်နာခောမဟုတ်ကြလေကုန်ပင်စာယ၅ပါးကုန်သောဥပါဒနာခန္ဓာဤဥပါဒနာခန္ဓာ၅ပါးတို့မှာအင်္ဂရတကျင်ထ၍ဥပါဒနာဥပါဒံဒီနာပြီးရှိသည်လိမဟုတ်ကိုရှိသည်လိမဟုတ်ပေအောက်သောဝိသကတေကဝိသကပင်စာတို့၅ပါးကုန်သောဥပါဒနာခန္ဓာတို့ဥပါဒနာခန္ဓာတို့၌ယောဂသန္တာရကောအကျဉ်လိုခြင်းတမဲ့ခြင်းသည်အတ္တိရှိ၏တတတောဥပါဒနာခန္ဓာ၅ပါးတို့၌တန်ထိုလိုလာတမဲ့ခြင်းသည်ဥပါဒနာဥပါဒံမိဣတိဤသို့ဖြစ်သောလိုက်ရပြီခန္ဓာ၅ပါးကတခြားဥပါဒံကတခြားမဟုတ်ပါဘူးနော်ဒီတော့ခန္ဓာ၅ပါးကခန္ဓာ၅ပါးဒီပြင်ဥပါဒံပဲဥပါဒံဒီပြင်ခန္ဓာ၅ပါးပဲဒီလိုလဲမဟုတ်ဘူးမဟုတ်ပေမဲ့လို့ဘာလဲခန္ဓာ၅ပါးနဲ့ခန္ဓာ၅ပါးနဲ့ကျင့်ပြီးတော့လေဒီဥပါဒံကဖြစ်နေတာမျိုးမဟုတ်ဘူးသီးသန့်တခြားလည်းမဟုတ်ဘူးဆိုလိုတာကဘာပြောတာလဲခန္ဓာ၅ပါးတို့အပေါ်၌တွေ့တက်မဲ့နေတဲ့လိုလားတက်မဲ့နေတဲ့သန္တာရကရှိတယ်အဲ့ဒီသန္တာရကဒီပင်ဥပါဒံဖြစ်တယ်ဒီတော့ခန္ဓာ၅ပါးမပါဘဲနဲ့ဥပါဒံဖြစ်လို့ရမလားမရဘူးခန္ဓာ၅ပါးတို့အပေါ်၌လိုလားတက်မဲ့နေတဲ့သန္တာရကတစ်ခုကိုဥပါဒံလို့ခေါ်တယ်ခဏခဏပြောနေကြတယ်ဒီလောကပြောခဲ့တဲ့သုမနမင်းသမီးပဲပြန်ကြည့်ပေါ့နော်ဘဝပင်နိဗ္ဗာတိယမေတတိပရိဒသနာဇိဝိတနာမမဟောတုအယံသုမနာမလာဝိယနိဗ္ဗာတဌာနေမဟာသနာတပိယဝဟောမိနာမေနသသုမနာယေဝဟောသူရဲ့ဆူတောင်းတယ်ဘာပြောတယ်ဘဝချင်းရဲ့အတွေ့အကြုံနဲ့ဖြစ်ခွင့်ရှိခဲ့မယ်ဆိုရင်ကြောင်းကြတောင်းတဖြင့်အတ္တမွေးရခြင်းမြည်ဒီမဖြစ်ပါစေတည်းဒီမြတ်လေးပန်းကတဲ့လူမြတ်အပေါင်းဖြစ်ဖြစ်မြတ်တို့အပ်တဲ့အမျိုးသမီးတွေသာလျှင်ဖြစ်လျာဘဝတိုင်း၌ဖြစ်ရပါလို့ဤအမည်နာမအဖြစ်လည်းသူမနာအမည်ရှိတဲ့အမျိုးသမီးသာဖြစ်ရပါလို့ဤဆိုပြီးသူကဒီစုတောင်းမကြောက်မကြမတောက်မတပဲနဲ့အသက်မွေးရတဲ့လူမြတ်အပေါင်းဖြစ်ဖြစ်မြတ်တို့အပ်တဲ့သူမနာအမည်ရှိတဲ့အမျိုးသမီးဘဝကိုလှမ်းပြီးတွေ့တတ်မဲ့အဲ့ဒီအမျိုးသမီးဘဝကိုတက်ခွဲလိုက်တော့ခန္ဓာ၅ပါးအဲ့ဒီအမျိုးသမီးဘဝမှာတည်ရှိမဲ့ခန္ဓာ၅ပါးတို့အပေါ်နဲ့လှမ်းပြီးလိုလားတက်မဲ့နေတဲ့သန္တာရကလေးကဥပါဒံဖြစ်တယ်ဒါကိုပြောတာနော်ဒါကြောင့်ဥပါဒံကတခြားဥပါဒံနဲ့ခန္ဓာ၅ပါးကတော့တခြားပဲဒါပေမဲ့လို့ဘိဓတခုစီဖြစ်နေတာတော့မဟုတ်ဘူးဥပါဒံနဲ့ခန္ဓာ၅ပါးကိုအစွဲပြုပြီးတော့ဥပါဒံနဲ့ခန္ဓာ၅ပါးတို့အပေါ်နဲ့လိုလားတက်မဲ့နေတဲ့သန္တာရကအပြင်းထန်ပေါ့ပြင်းပြင်းထန်ထန်လိုလားတက်မဲ့နေတဲ့ဒီသန္တာရကကိုပဲဥပါဒံလို့ခေါ်တယ်လို့ဒီလိုပြန်ပြီးတော့ဖြေလိုက်နော်အဲဒီတော့သူ့ရဲ့အဖြေနဲ့သူ့ရဲ့အမေးနဲ့ပတ်သက်ပြီးတော့အထက်ကရာကဘယ်လိုရှင်းထားလဲနာခောအောက်တော်ဝိသကတိညေဝဥပါဒနာတိဥပါဒနာတသင်္ခါရခန္ဓာဂရိတဘာဝတောနတံယောဥပါဒနာတိပိစုပါရณะခန္ဓာဟောဥပါဒနာတသင်္ခါရခန္ဒီဂရိတဘာဝတောသင်္ခါရခန္ဓာနဲ့ဒီစိတ်ဂရိတအပြင်အကျုံးဝင်နေတယ်ဒီကကြီးတွေခန္ဓာ၅ပါးဖွဲ့တဲ့ဤကိုတော့နားလည်ဖို့လိုတယ်ဒါကပရမတ္ထမျက်စိလေးရှိဖို့တော့လိုတယ်နော်ပရမတ္ထသစ္စာတရားတွေထဲမှာပရမတ္ထတရားက၄ပါးစိတ်စေတသိက်ယုတ်နိဗ္ဗာန်အဲ့ဒီစိတ်စေတသိက်ယုတ်နိဗ္ဗာန်ရှိတဲ့အ ਨੇ ကနိဗ္ဗာန်ကိုထားလိုက်တော့လောကီဘိုင်းကိုကြည့်လိုက်စိတ်စေတသိက်ယုတ်ရှိတယ်လောကုတ္တရာစိတ်စေတသိက်တွေကိုလည်းခဏဖယ်ထားလိုက်ပေါ့နော်ဒီတော့အဲ့ဒီစိတ်စေတသိက်တွေထဲမှာစေတသိက်ကဘယ်လောက်ရှိလဲ52လုံးယုတ်တရားတွေကရူပခန္ဓာပေါ့ခန္ဓာဆိုတာကအပေါင်းအစုပေါ့နော်ရူပခန္ဓာက
ယုတ်တရားတွေကရူပခန္ဓာစေတသိက်50နှလုံးထဲမှာဝေဒနာကဝေဒနာခန္ဓာတင်ညာကတင်ညာခန္ဓာကြံစေတသိက်အလုံး50ကသင်္ခါရခန္ဓာအသိစိတ်ကဝိညာဉ်နဲ့ခန္ဓာပေါင်းလိုက်တော့ခန္ဓာ5ပါးသင်္ခါရခန္ဓာအမြင်ရတဲ့စေတသိက်အလုံး50ထဲမှာတဏှာမပါဘူးလားပါနေတယ်ဥပါဒံပါနေတယ်ဒါကြောင့်သင်္ခါရခန္ဓာရဲ့အစိတ်ပိုင်းတစ်ခုဖြစ်တယ်အစိတ်ပိုင်းတစ်ခုဖြစ်နေတဲ့အတွက်ကြောင့်ဒီခန္ဓာ၅ပါးဒီပြင်ဥပါဒံလို့ဒီလိုဖြေလို့တော့မရဘူးဒါကြောင့်သင်္ခါရခန္ဓာဂတိသဘာဝထနတံယဝဥပါဒနာတိပိစုပါရဏခန္ဓာဥပါဒနဲ့ခန္ဓာ၅ပါးနဲ့ဥပါဒနဲ့အတူတူပါပဲလို့ဖြေလို့မရဘူးဥပါဒနဲ့ခန္ဓာ၅ပါးတွေကသင်္ခါရခန္ဓာရဲ့အစိတ်အပိုင်းလေးတစ်ခုအဖြစ်သာဒီဥပါဒကပါဝင်နေတယ်နော်အဲ့ဒါကဘာဖြစ်လို့လဲဆိုတော့ဒီလိုရှိတယ်ဒီကကြီးနည်းနည်းဒီစကားကိုထပ်ပြီးနည်းနည်းနားလည်အောင်ပြောရင်တော့သူကဒုက္ခသစ္စာရှင်းနေလဲဝင်နေသမုဒယသစ္စာရှင်းနေလဲဝင်နေဒီလိုပုံစံဖြစ်နေတယ်သမုဒယဆိုလဲသမုဒယတတ္တနေပါလားဒုက္ခဆိုလဲဒုက္ခတတ္တနေပါလားဒီလိုဒီကကြီးတွေဘက်ကတော့ပြောချင်ပြောလိုက်နော်ဒါပေမဲ့နည်းနည်းလေးနားကြီးကြီးနဲ့နားထောင်မှရမယ်ယရအိဋ္ဌံတန်ဒုက္ခဟုတ်ပလားအကျဉ်းသဘောတရားဒီအနိစ္စမှန်တယ်ထိုသဘောတရားဒီဒုက္ခပဲဘုရားကဟောတော့ဒီတဏှာဟာလည်းနိစ္စလားအနိစ္စလားမေးတော့အနိစ္စပဲဒါကအကြောင်းပြချက်တစ်ခုနောက်အကြောင်းပြချက်တစ်ခုကအဲ့ဒီဒုက္ခသစ္စာထဲမှာပါနေတဲ့တဏှာဒီလက်ရှိဒုက္ခသစ္စာအမြင်ရနေတဲ့ခန္ဓာ၅ပါးရဲ့အကြောင်းရင်းမဟုတ်ဘူးဒါကိုသဘောပေါက်ဖို့ပြောလက်ရှိဒုက္ခသစ္စာအမြင်ရနေတဲ့ခန္ဓာ၅ပါးရဲ့အကြောင်းရင်းဖြစ်တဲ့သမုဒယသစ္စာကတဏှာကသမုဒယသစ္စာနယ်ထဲမှာဝင်နေတယ်လက်ရှိခန္ဓာ၅ပါးကိုဖြစ်ပေါ်စေတတ်တဲ့အကြောင်းရင်းသမုဒယကအကြောင်းရင်းဖြစ်တဲ့တဏှာကသမုဒယသစ္စာရှင်းထဲမှာဝင်နေဒုက္ခသစ္စာရှင်းထဲမှာဝင်နေတဲ့တဏှာကလက်ရှိခန္ဓာ၅ပါးကိုဖြစ်ပေါ်စေတဲ့အကြောင်းရင်းသမုဒယမဟုတ်ဘူးဟုတ်နိုင်တာကသူကနောက်အနာဂတ်ခန္ဓာ၅ပါးရဲ့အကြောင်းရင်းတော့ဖြစ်နိုင်တယ်ဒီသဘောတော့ရှိတယ်ဒါကြောင့်သူဟာနောက်အနာဂတ်ခန္ဓာ၅ပါးရဲ့အကြောင်းရင်းဖြစ်တဲ့အတွက်နောက်အနာဂတ်ခန္ဓာ၅ပါးကခန္ဓာ၅ပါးဘက်ကနေလှမ်းမြောက်ပြီးကြည့်လိုက်ရင်တော့သူကသမုဒယသစ္စာရှင်းထဲမှာဝင်မယ်လက်ရှိခန္ဓာ၅ပါးဘက်ကနေအတိတ်ခန္ဓာ၅ပါးဘက်ကနေလှမ်းပြီးကြည့်အတိတ်ကသမုဒယသစ္စာကြောင့်ဖြစ်ပေါ်လာရတဲ့ဒုက္ခသစ္စာရှင်းကိုလှမ်းကြည့်လိုက်တဲ့အချိန်ခါကျတော့သူဒီသမုဒယသစ္စာရှင်းထဲမှာမဝင်ဘူးသမုဒယသစ္စာရှင်းထဲမှာမဝင်တဲ့အတွက်သူကခုလက်ရှိတဏှာကိုဘယ်သစ္စာနဲ့ထည့်ပြီးခွဲရမ်းချမလဲလို့မေးတော့သူကိုဒုက္ခသစ္စာရှင်းနဲ့ထည့်ပြီးခွဲရမ်းချရတယ်။ဘာဖြစ်လို့လဲသူကအနိစ္စမှန်နေတယ်ဖြစ်ပြီးပြည့်နေတဲ့တရားမှန်နေလို့ဟုတ်တယ်မလား။နော်အတိတ်ကသမုဒယကောင်ဖြစ်ပြီးပြည့်တဲ့တရားမဟုတ်ဘူးလားလို့မေးတော့ဟုတ်တယ်ဟုတ်ပါတယ်။ဒါပေမဲ့သူကိုသမုဒယဆိုတဲ့အမည်တစ်ခုသီးသန့်ပေးထားတဲ့အတွက်သူကိုဒုက္ခလို့ထပ်ပြီးမခေါ်ခြင်းဖြစ်တယ်။မခေါ်ပေမဲ့လို့ပရိယအဖြစ်တော့တေဝမကဒုက္ခနော်ဘုံသုံးပါးအတွင်းဟောတာတေဝမကဒုက္ခကာမရူပအရူပခေါ်တဲ့ဘုံသုံးပါးအတွင်းဖြစ်ပေါ်နေတဲ့နန္ဒရာဝဆင်းရဲကိုနန္ဒရာဝဆင်းရဲအတွင်းမှာဖြစ်ပေါ်နေတဲ့တရားမှန်မြတ်ဒီဒုက္ခသစ္စာပဲလို့ဒီလိုဟောနေတဲ့အချက်လေးရှိပါတယ်နော်ဒါကြောင့်သူကပရိယအဖြစ်နဲ့ဒုက္ခသစ္စာရှင်းနေမှာထည့်လို့ရပါတယ်နော်ဘာဖြစ်လို့လဲသူလည်းဖြစ်ပြီးပြည့်နေတယ်အနိစ္စတရားကမှန်နေတယ်တနည်းအားဖြင့်ပြောရင်ပေါ့နည်းနည်းလေးနားလည်အောင်ထပ်ပြောရင်တဏှာကိုသမုဒယသစ္စာယူလိုက်ရင်ကြံနေတဲ့တရားတွေကအကုန်လုံးဒုက္ခသစ္စာဖြစ်တယ်ဒါကဟိုသစ္စာနှစ်ပါးခွဲခြားတဲ့အပိုင်းပါဒီတော့တဏှာကိုသမုဒယသစ္စာယူလိုက်ရင်ကြံနေတဲ့တရားအလုံးတွေမှာကြံနေတဲ့အကုသိုလ်တရားတွေလည်းအကုန်လုံးပါတယ်ကိလေသာတွေလည်းအလုံးပါတယ်သူတို့ဟာဒုက္ခသစ္စာရှင်းနေအကုန်လုံးဝင်သွားကြတယ်တဏှာဒီတဏှာတစ်ခုတည်းဖြစ်နေတဲ့စွမ်းအားရှိသလားမရှိဘူးမရှိတဲ့အတွက်ကြောင့်တဏှာရဲ့အပေါင်းပါတွေကတော့ဒုက္ခသစ္စာအမြင်ရပြီသူကြတော့ဒုက္ခသစ္စာအမြင်မရဘူးဆိုလို့ရှိရင်မဟုတ်သေးဘူးပရိယအဖြစ်ပြောရင်သူလည်းဒုက္ခသစ္စာပဲနော်ဒါကြောင့်အဲ့ဒီသဘောလေးကိုတော့နည်းနည်းနားလည်လိုက်အောင်မှတ်ထားပြီကဲနာဘိအညတရာပိစဟိဥပါဒณေခန္ဓေဟိဥပါဒနာခန္ဓာ၅ပါးနဲ့ကျင်းပြီးတော့လေဒီဥပါဒနာဖြစ်လို့မရဘူးယတိဟိတိညေဝတိယရူပါတိတဘာဝံပိဥပါဒနာတိယခန္ဓာ၅ပါးဒီပဲဥပါဒံလို့ပြောမယ်ဆိုလို့ရှိရင်ယုတ်တိဟာလည်းဥပါဒံပဲဝေဒနာပညာသင်္ခါရတွေလည်းဥပါဒံပဲလို့အကုန်လုံးလျှောက်ပြောရမယ်ပုံစံဖြစ်နေနော်ယတိအညတရာတိယပရတမယေစိတ်တဝေပြောတော်အနုတယောဝိယပဏ္ဏတိဝိယနိဗ္ဗာန်ဝိယသခန္ဓာဝိနိမုတ်တဝါတိယအကယ်၍ဥပါဒံကတခြားခ
န္ဓာ၅ပါးကတခြားဘာလို့ပြောမယ်ဆိုလို့ရှိရင်ပရတမယလို့ခေါ်ဆိုအပ်တဲ့သာသနာတော်ရဲ့ပြင်ပအယူဆရှိတဲ့ပုဂ္ဂိုလ်တွေကစိတ်ဓာတ်ဝိပယုတ်တလို့ခေါ်ဆိုအပ်တဲ့စိတ်နဲ့မရှင်းတဲ့အနုတ္တရတရှိတယ်လို့လက်ခံတယ်လို့နော်တနည်းအားဖြင့်ဗန္ဓတိဝိယပညာဒီလို့တနည်းအားဖြင့်နိဗ္ဗာန်ဝိယနိဗ္ဗာန်လို့ခန္ဓာဝိမု ക്ത ဝါပြီးခန္ဓာမှလွတ်သွားလိမ့်မယ်ပညာဟာလည်းခန္ဓာမှလွတ်တယ်နိဗ္ဗာန်ဟာလည်းခန္ဓာငါးမှလွတ်တယ်အဲ့ဒီပုံစံအတိုင်းပဲခန္ဓာ၅ပါးကတခြားဥပါဒံကတခြားလို့ပြောလိုက်ရင်ဒီဥပါဒံนี่ခန္ဓာ၅ပါးထဲမှာအလွတ်ဖြစ်သွားလိမ့်မယ်အလွတ်လည်းမဖြစ်စေခြင်းနော်သံထောဝါခန္ဓာပညာပိတ္တဘောဘဝေကမလွတ်ချင်ဘူးဆိုလို့ရှိရင်ခန္ဓာ၅ပါးမရှိဘူးခန္ဓာ6ပါးဆိုပြီးတော့ပညာရှင်ပြီးပြောရမယ်ပုံစံဖြစ်နေတယ်နော်ဒါကြောင့်တတ္တမဧဝံပြာကတိဒါကြောင့်ဒီလိုဖြစ်နေတာတဲ့နော်ဘယ်လိုဖြစ်တာလဲခန္ဓာ၅ပါးတို့အပေါ်၌လိုလားတက်မဲ့နေတဲ့သန္တာရကကိုပဲဥပါဒဏ်လို့ခေါ်တယ်ခန္ဓာ၅ပါးကကျင်းပြီးတော့ခန္ဓာ၅ပါးနဲ့ကျင်းပြီးတော့လေဥပါဒဏ်ကိုပညာတင်ပြီးပြောဖို့မဖြစ်ဘူးပြီးတော့ခန္ဓာ၅ပါးကခန္ဓာ၅ပါးဒီနဲ့ဥပါဒံပဲဥပါဒံပြီးဥပါဒံဒီပဲခန္ဓာ၅ပါးပဲဒီလိုလည်းမဟုတ်ဘူးခန္ဓာ၅ပါးနဲ့ကျင်းပြီးတော့လေဒီဥပါဒံကိုပညာလို့မရနိုင်ဘူးဘာကြောင့်လဲခန္ဓာ၅ပါးတော့အပေါ်နဲ့တွေ့တတ်မဲ့နေတဲ့လိုလားတတ်မဲ့နေတဲ့သန္တာရကကိုပဲဥပါဒံလို့ခေါ်နေတယ်လို့ဒီလိုပြန်ဖြေတယ်နော်တတ္တဗျာကနာသုတ်တော်ကအဓိကတပဋိဋ္ဌာအယံတိဝိတာကောနိဋ္ဌအမဂမတိအဲ့ဒီအဖြေလေးကြားလိုက်တော့မှဩသူဟာအဓိကမလို့ခေါ်ဆိုအပ်တဲ့သာသနာတော်မှာမညာဘုံညာနိဗ္ဗာန်ကိုတော့သူယက်တည်ပြီးပြီဆိုတာကိုတော့ဝိတာကဒေဂကြီးကဆုံးဖြတ်ချက်ချလို့ရသွားတယ်နော်နာယိတကအဖိနာတဝေနအတံဗဒေနအဝိထာယန္တေနပရိပါဒတာဇန်လိတေနဝိယဧဝရူပကုံလောပရိစ္ဆာနောဤလက္ခဏာဟတောဂံပြီးတော့ပညာဝိသိစိတုံဒီလို